မင်္ဂလာပါဒီနေ့ Mathcad Prime သင်ခန်းစာလေးမှာတော့ soft block လေးကိုအသုံးပြုပြီးတော့ဒီမှာ box ပေါ်လူပုံစံလေးတစ်ပုဒ်ကိုတွက်ကြည့်မှာဖြစ်တယ်ကျွန်တော်တို့ soft block လေးကိုပြောခဲ့တယ်အဲ့တော့ဒီ box ပေါ်လူကလွယ်လွယ်လေးဖြစ်တယ် soft block လေးကိုဘယ်လိုအသုံးပြုတွက်မလဲဆိုတော့ကျွန်တော်ပြပြမယ်ပုံစံလေးက maximize the value of a box နော် box ရဲ့ maximize volume တန်မှုပေါ့နော်ဒီ total surface area ကို200 cm square လို့ပြောတယ် total surface area ကိုတန်မှုကိုပေးထားတယ်အဲ့ဒါ200 cm square ရှိတယ်အဲ့ box ရဲ့ volume ကိုရှာခိုင်းတယ်ဒီလို box လေးရှိမယ်အဲ့ box လေးရဲ့ volume ကိုရှာခိုင်းတာဖြစ်တယ်နော်အဲ့ပေါ်လေးရဲ့ volume ကိုရှာခိုင်းတယ်သူက total area က200 cm ဆိုပဲရှိတယ်ဒါပေမဲ့ဖြစ်နိုင်တယ်များအကြီးဆုံးဖြစ်ရမယ်ဖြစ်နိုင်တယ်အကြီးဆုံးဖြစ်ရမယ်ဒါပေမဲ့ area ရဲ့တန်ဖိုးပေါင်းလိုက်တဲ့အခါမှာ area တန်ဖိုးကကြတော့200ရဲ့မပိုပါဘူးပေါ့ဒါကသူ့ရဲ့ constraint ဖြစ်မှာပေါ့နော်ပြီး the length of the top and bottom is to be twice the width ပြောတယ် length of the top and bottom ဆိုဒါတော့ရဲ့ length ဒါ bottom ရဲ့ length တူပဲလေသူ့ရဲ့ length ကျွန်တော် L လို့ထားမှာပေါ့အဲ့ L ကဒီအကျယ်ပေါ့ဒါW ထားလိုက်မယ်W ထဲကျွန်တော်နှစ်ဆဆို L equal to 2W ပေါ့အဲ့ဆိုရင် constraint နှစ်ခုရသွားပြီ define function နဲ့ function ပြတဲ့မှာပါတယ် volume မှာကျွန်တော် W ရဲ့ L ရဲ့ H ကို function ပြတဲ့မှာပါတယ်အဲ့ခါမှာ W L ရဲ့ H ကိုဆိုဘယ်လောက်လို့မပြောဘူးဒီမှာ area 200 cm ဆိုတော့သူကပေးတာ area 200 cm square ဆိုတော့ပေးထားတယ်အဲ့ဒါလေးကျွန်တော်တွက်မယ်အဲ့တွက်တဲ့ခါမှာသူပြောတဲ့ခါမှာကျွန်တော် given အနေနဲ့ given data တိုင်းကျွန်တော်ချိန်ညာလိုက်မယ် volume ပေါ့နော် W L H W L H ကိုကျွန်တော်မသိဘူးမသိအောင်မှထိုက်ပြီးလူလေးပဲချိန်ညာလို့ရတယ်ကျွန်တော်ရှိမှပြောခဲ့ရဆိုရင်ဒီမှာဆိုရင် W L H ကိုဆိုပြီးတော့ဒီမှာ function လုပ်တယ်ဆိုဒီမှာ function equation တစ်ခုရှိရဒါအဲ့လိုပဲ function equation သဘောမျိုးပဲ volume လို့ရှိရင်ဒီမှာ box မှာဆိုရင်အလျားအနံမြောင်မြင့်ပေါ့အဲ့မှာကျွန်တော် cylinder ရဲ့ volume တို့ဒီမှာ cylinder ရဲ့ volume ပုံနဲ့စလုံးရဲ့ volume တို့အဲ့လိုမျိုးပြောချင်တယ်ဆိုရင်ဒီမှာ equation လေးကပြောင်းပါမယ်သူ့ရဲ့ equation မှာရှင်းတယ် volume ကြောင့်အလျားအနံအမြင့်မြောင်ရဖြစ်တဲ့ဒီ equation ပဲသုံးမယ်ဒါ function equationအဲ့ခါမှာ area ဒီမှာသူက given ဒီမှာအဲ့နှစ်ခုပဲပြီးသွားပြီအဲ့ခါမှာကျွန်တော်အဲ့ဒါဘယ်လိုသုံးမလဲဆို gas value ပေါ့နော်ဒီ soft block မှာတော့ gas value အနေနဲ့ W ရော L ရော H ကိုကျွန်တော်444ဆိုပြီးတော့တတ်မှတ်လိုက်တယ်တကယ်အဖြစ်မှာ4တွေဖြစ်မှာမဟုတ်ဘူးเนาะဒါပေမဲ့သူအဲ့လို gas value ပေးရမယ်1111နဲ့ထားလိုက်တယ်တူတူပဲဘာမှမဖြစ်ဘူးအဲ့ဒါကပြီးတဲ့ခါမှာကျွန်တော်တို့ area ဆိုတော့အလျားနဲ့အနံနဲ့မြောက်တာက2မျက်နှာအမြင့်နဲ့အနံနဲ့မြောက်တာက2မျက်နှာအမြင့်နဲ့အလျားနဲ့မြောက်တာက2မျက်နှာအဲ့လိုမျိုးဖြစ်သွားပြီလေအဲ့တော့ဒီမှာနှစ်ခုမြောက်တယ်အဲ့ဥစားက area ပါဖြစ်ပါတယ်ဆိုပြီးတော့ဒီမှာ constraint equal နဲ့ပေါ့နော်အဲ့ equal နဲ့ရေးပြီးတော့နောက်တစ်ခုသူ့ရဲ့ပေးထားချက်နောက်တစ်ခုရှိသေးတယ်အဲ့ဒါက 2W နဲ့ညီပါတယ်ဆိုပြီးတော့အဲ့ဒါကိုလည်း equation နဲ့ရေးမယ်ရေးပြီးကမှကျွန်တော် solution ဆိုပြီးတော့ကျွန်တော်တို့ volume solution ကျွန်တော်တို့ရှာချင်မှာ maximize အဲ့ maximize volume เนาะဒီမှာ volume အဲ့ volume ရဲ့ volume မှာ W ရဲ့ L ရဲ့ H ရဲ့ကို maximize ဖြစ်ဆုံးနဲ့ရှာမယ်ဆိုရင်ဒီမျိုးလေးတန်းထလာမှာဖြစ်တယ်เนาะဘာမှမလုပ် equal ပေးတာနဲ့အဲ့လိုတန်းထလာမယ်เนาะမီတာနဲ့ဖြစ်နေကျွန်တော်တို့လိုချင်တာအောင်စင်တီမီတာဆိုရင်စင်တီမီတာနဲ့ယူလိုက်မယ်အဲ့ဆိုရင်အဖြေက solution ကလူလေးဖြစ်သွားပြီအဲ့တော့ကျွန်တော်တို့တွက်မယ်အဲ့ဆိုရင်ဒီမှာ W L K H ကထားခဲ့ပြီးတော့ W လို့လုပ်ကြည့်မယ် L လို့လုပ်ကြည့်မယ်တတ်မရဘူးဘာလို့လဲဆိုတော့ဘယ်လိုလုပ်မလဲဆို solution ဒါဆိုရင်ဒါ0တစ်ထပ်နှစ်ထပ်အဲ့လိုလုပ်မယ်ဘာလို့လဲဆိုဒီမှာ calculation မှာ origin မှာကြည့်တယ် origin မှာ0မှာ0ကစခဲ့အဲ့ဒါကျွန်တော်1မှာစကြည့်တယ်ဆိုတော့အဲ့ဒါဒီမှာမှားသွားအဲ့ဒါကျွန်တော်ဒါကိုလုပ်လိုက်မယ်ဒါကို1လို့ထားလိုက်မယ်ဒါကို2လို့ထားလိုက်မယ်ဒါကို3လို့ထားလိုက်မယ်အဲ့လိုပဲဒါကို1လို့ထားလိုက်မယ်ဒါကို2လို့ထားလိုက်မယ်ဒါကို3လို့ထားလိုက်မယ်အဲ့ဆိုရင် solution 1ဒီလောက်ပေါ့ solution 2ကလောက် solution 3ကလောက်ဟုတ်ပြီအဲ့ solution 1ကဘာပြောဆိုတော့ W ပြောတာsolution 2က L ကိုပြောတာ solution 3က H ကိုပြောတာပါဆိုတာအဖြေထွက်လာပြီအဲ့ဒါမှကျွန်တော်ဒီမှာဒီ constraint နဲ့အဖြေကိုပြန်ပြီး check လုပ်မယ်ဘယ်လို check လုပ်လို့ရလဲဆိုတော့ဒီမှာ volume ပေါ့ volume ကအဲ့ဒါဘယ်လောက်ထွက်လာမလဲ W L H ဆိုရင်180တဲ့မှာလေးဒါ volume ဘယ်လောက်ထွက်တယ်ဆိုတာလို့တာဖြစ်တယ်နော် maximize volume ပေါ့ maximize the volume ဆိုအဲ့တဲ့ volume ကကြီးလို့မရတော့အဲ့တဲ့ကြီးသွားရင်ဆိုသူ့ area တွေက200 cm square တဲ့ပိုးသွားမယ်အဲ့ check လုပ်ကြည့်မယ်ဒီ equation ထဲမှာကျွန်တော်ရတဲ့တန်ဖိုးတွေထည့်ကြည့်မယ်နော် 2W L 2LH 2WH ဆိုတော့ကမှ200 cm square ရတယ်ဒါ equal ပဲလုပ်ကြည့်ရနော်ဒီမှာ equal လုပ်ရတာ ਨੇ ဒီလိုရတယ်ဖြစ်တယ်မှာ cm square ပေါ့နော် unit ကအလိုကိုပြောင်းလို့ရတယ် cm square အဲ့လိုပဲ 2W ဆိုရင်နဲ့တာ ਨੇ 2W လို့နဲ့တာ ਨੇ အဲ့ဒါ ਨੇ မှာ 0.082 ဆိုပြီးပြရမယ်အဲ့ဒါမီတာဖြစ်နေရဲ့ကျွန်တော်တို့ဒါတွေကိုစင်တီမီတာနဲ့ပဲယူလိုက်မယ်စင်တီမီတာနဲ့ယူလိုက်မယ်စင်တီမီတာနဲ့ယူလိုက်မယ်ဒီမှာစင်တီမီတာဒါလည်းစင်တီမီတာဆိုရင်စင်တီမီတာဖြစ်သွားပြီအဲ့ဆိုရင်ဒီမှာ L နဲ့တို့တော့သွားတူနေပြီ L နဲ့ဒီမှာ 2W နဲ့တန်ဖိုးချင်းသွားတူနေအဲ့ဆိုရင်ကျွန်တော်တို့တွက်တဲ့ပုံစံလေးကမှန်သွားပြီအဲ့တော့ maximum volume ပေါ့နော်ပေါက်ရဲ့အကြီးဆုံးဖြစ်နေတဲ့ volume က area 200 cm square နဲ့ဖြစ်နေတဲ့အကြီးဆုံး volume ကလူလေးဖြစ်ပါတယ်ဒါဆိုရင်ဒါ box volume ကို soft block လေးနဲ့တွက်တာဖြစ်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်